Hello, Mingro. Chuno, Dini, Shibya, Me, Tenga, Jagaro. Ma, Asanta, Ma, Asanta, Format, Beta, All Borderline, All Border, Adi, Tenga, Jagang, Zin, Doku, Chuno, Shibya, Be, Ma, Patma, Chuno, All Border, Adi, Shibya, Be, Ma, Kipare. ဒီကျွန်တော်လိုချင်တဲ့ ကျွန်တော်ဒီမှာရိုးအလေးချောင်းရဲ့ကွန်လာတိုးချောင်းကျွန်တော်ဆက်လက်မှတ်လိုက်ပါပြီဒီ ແລະວີຈະເນາະເດີ້ເດີ້ເຈົ້າມາສັນນະໄປໄດ້ບໍ່ຜິດပါແດ່ເດີ້ຕະຄູເຈົ້າທີ່ກໍເລີຍເຈົ້ານະວ່າຊິແດ່ເຈົ້າໄປໄດ້ບໍ່ທີ່ກໍເລີຍເຈົ້ານະກໍຕະກະປ້ອງປ່ຽມມາຜິດပါແດ່ Format beta ကျွန်တော်ဒီကောင်းလာကိုဆက်လာဒီနေမျိုးဆက်လာတော့ကျွန်တော်ဒီကောင်းလေးအော်ဘော်ဒါဆိုတာကျွန်တော်နောက်ထပ်ကျွန်တော်ရေးလိုက်ပါပြီ
ဒီမှာကျွန်တော်နေဆိုတဲ့အကွက်လေးကို
Okibuma or Taki and Tanya. So or Taki Niame and Tanya Bame Taki Niame. ဒီလိုကျွန်တော်တို့ကနေလဲရပါဖြစ်ပါတယ်။ နောက်ပြီးတော့ကျွန်တော်ဒီကောင်လေးကိုဒီအလိုင်းမန့်လေးနဲ့ကျွန်တော်တို့လိုတဲ့နေရာကိုရှင်းနိုင်ပါပြီဖြစ်ပါတယ်။ကျွန်တော်ဒီအလိုင်းမန့်နဲ့ပတ်သက်ပြီးတော့ကျွန်တော်နောက်ပြီးတစ်ဆင့်ပြပေးမှာဖြစ်ပါတယ်။ဒီအလိုင်းမန့်ဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ထပ်ဆင့်ပြမှာဖြစ်ပါတယ်။ကျွန်တော်ဒီကောင်လေးကိုအလိုင်းမန့်နဲ့အကြည့်ရမှာကျွန်တော်ဒီဟာကို
ကျင်တဲ့ဒီနေ့ဖြစ်ပါတယ်ဒီဘက်ကလိုချင်တဲ့ဆိုလို့ရှိရင်ဒီလိုလေဒီလေဒီလေပုံစံမျိုးလိုချင်တဲ့ပုံစံတွေကိုကျွန်တော်တို့ကဒီလိုချင်တဲ့ပုံစံတိုင်းကျွန်တော်ကဒီလိုမျိုးနည်းနည်းရေးချင်လို့ပြပြလို့ရနိုင်ပါတယ်အဲကျွန်တော်အလဲဆန္ဒကိုလိုချင်လဲဆန္ဒကျွန်တော်နေရာမှာဒါအလိုက်မိနေမယ်နဲ့ဖက်တဲ့ရောကျွန်တော်ပြောတာဖြစ်ပါတယ်နောက်ပြီးတော့ဒီဂရီစောင်းချင်တဲ့ဆိုလို့ရှိရင်ဒီလိုမျိုးစောင်းလည်းမစဒီစောင်းလည်းခံနိုင်တယ်မြင်ဖြစ်ပါတယ်ဒီမျိုးစောင်းမစဒီလိုမျိုးခံနိုင်မြင်မှာဖြစ်ပါတယ်ဒီလိုဒီလိုဒီမျိုးဒီလိုစောင်းရမြင်မှာဖြစ်ပါတယ်ဒီပုံစံဒီပုံစံလေးနဲ့မြင်မှာဖြစ်ပါတယ်ဒီ performance alignment ဒီ performance alignment ဆိုတဲ့အနေနဲ့ကျွန်တော်တို့ရောဒီဟာဒီမှာအန်ဂျယ်လေးရဲ့ကျောင်းတော်လူချင်းတဲ့ဒီဘက်ကိုဆောင်ပြီးတော့အင်းကြီးဟုတ်တယ်ပြည်လည်းဆက်ကျောင်းလူချင်းတဲ့ပုံစံတွေရပါဖြစ်ပါတယ်။အဲကျွန်တော်ကဒီရေယူနေထားတိုင်းကဒီ original နေထားလို့ချင်းနေဆိုရှင်ပုံမဲ့ဆက်ထဲမှာဒီ90ဒီတောင်ချုံနေတဲ့ရေထဲမှာဖြစ်ပါတယ်။အဲတော့ပြီးတော့ဆိုရှင်ကျွန်တော်ကဒီကောင်းလေးကိုဒီပချံတိုးလိုက်မယ်။ဒီပချံတိုးလိုက်မှာဖြစ်ပါတယ်။ဘုံကကြံတော့လို့ရှင်းတဲ့နေရာဒီဇိုင်းရှိလို့တိုးတွေးရနိုင်ပါပြီ။ဒါကတူတော့ကျွန်တော်ဒီမှာ PRO and CO and PP ရောင်းတဲ့အရာကြီးထင်းနေ။ဒီထင်းနေ CE နဲ့ဒီအကန့်ဆန်တော့ဒီရင်ကျွန်တော် COMBUT ရဲ့ပုံတော့ BASC CO basics ဒါ EACE is a Microsoft is a MICO as well as Microsoft Office of EACE is a basic ကကျွန်တော်စာကြောင်တစ်ချောင်းအရှိရေးလိုက်တာဖြစ်ပါတယ်အဒီစာကြောင်းလေးကိုကျွန်တော်တို့က what that ဆိုတဲ့အားနည်းလည်းမဆိုရှင်စာကြောင်းများအားဝင်ကြပြီးတော့ပေါ်ပြပေးတာမြင်ရမှာဖြစ်ပါတယ်ဒီကောင်လေးကကျွန်တော် author and author ကိုနေပြီးတော့သုံးထားတာဖြစ်ပါတယ်ဒီကောင်လေးက what that ကိုသုံးထားဖြစ်ပါတယ်ကျွန်တော် lesson လို့ချင်းနေပြီးတော့မှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့က alignment နဲ့သုံးထားတာဖြစ်ပါတယ်ဟောကျွန်တော်အခုရှင်းပြပေးမယ်ဒီ the modern center ကြောင်းလေးအော်တာအတာလေးဒါတော့ဝါတက်အော်တာအန်တာနဲ့တုံးထားတဲ့ဒီဆက်တမ်းမလေးရဲ့ဒီလိုင်းမင်းနဲ့ခြေထားတဲ့ဟာလေးရဲ့ဝါတက်ကြောင့်အကူနားလည်းမတင်